iDai iPhone တက်မဝယ်လို့ကြည့်တာ second hand လေးဝယ်ပေါ့လား second hand ကြည့်ဘာလိုရလဲအမေ second ဝယ်ဘူးလား second ဝယ်ဖို့ဆိုရင်ကွာအရင်ဆုံးမင်းဒီဖုန်းရဲ့ body condition ကိုအရင်ကြည့်ရမယ်မင်းဒီဘေးကပေါင်းနေခြိုက်နေတာတွေပါအရင်ကြည့်ပြီးတော့မင်းဒီ iPhone 8နဲ့အထက်ဆိုရင်ဒီနောက်က backless ပါလေအဲ့ backless လဲဘူးတဲ့ကောင်းနေဆိုရင်တော့ဘေးနဲ့မှာဖူလေးဖြစ်နေတယ်ကွာဒီအဲ့ကြည့်နောက်တစ်ခါကျမင်းဖုန်း battery ကွာ battery head တယ်မင်းဝင်ကြည့်ပြီးတော့မင်း mic နဲ့ကိုက်နေတာကြည့်ပေါ့နော်အဲ့ battery လဲတာမလဲတာနောက်တစ်ခါကျမင်းဒီservice လုပ်ပြီးတဲ့ဖုန်းလေးကိုဒီနောက်မှာ screw လေးတွေပြုတ်နေတယ်ကွာအဲ့ screw လေးမစ်စစ်နောက်တစ်ခါကျ camera လေးလေအဲ့အစင်းကြောင်းတွေပေါ်လာ green screen တွေထားလာမင်းနည်းနည်းကြည့်နောက်ကကြောက်ဖုန်း jailbreak တွေ bypass တွေလောက်ထားတဲ့ဖုန်းဟုတ်မဟုတ်ဆိုမင်းအမှreset all setting တွေပါချာကြည့်အမှ activate အစမှာရက်နေjailbreak လောက်ထားကွာ iCloud bypass ကကြောက်မင်း erase all content setting လုပ်ကြည့်ရမယ်နောက်ကကြောက်မင်း clone တွေပါ home mode စစ်ချင်ကွာဒီမှာဆိုမင်း *#0c# လို့ရိုက်ကြည့်လိုက်မင်း serial နံပါတ်တွေပါမင်းစစ်ကြည့်ပါတော့iOS ကြီးတင်ပြီးတော့အေး wallpaper လေးကိုကျွန်တော်အခုလိုမျိုးပေါ့နော်လူရဲ့အနောက်မှာနိုင်လေးကိုထားလို့မရအောင်ဆိုတဲ့လူတွေကိုကျွန်တော်ဘယ်လိုထားလို့ရအောင်လုပ်ရမလဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာပြောပြမှာဖြစ်ပါတယ်ဘာလို့ထားလို့မရလဲဆိုတော့ကျွန်တော်ဓာတ်ပုံရိုက်တဲ့အခါမှာအခုလိုမျိုးကင်မရာနဲ့လူနဲ့နီးနီးကက်ကက်ရိုက်ရင်ထားလို့မရပါဘူးကျွန်တော်တို့အခုလိုမျိုးလူက site နေအနောက်က background က site များများအဲ့လိုရိုက်ထားတဲ့ပုံတွေမှာထားလို့ရပါပါဥပမာကျွန်တော်ပြရမယ်ဒီမှာဆိုကျွန်တော်ပုံကကင်မရာနဲ့အရင်ကက်ပြီးရိုက်တာတော့ကျွန်တော်ဒီမှာသူ့ကို wallpaper ထားတဲ့အခါကျရင်ကျွန်တော်လူကကြီးနေတယ်ဘယ်လိုမှနိုင်တော့မထားလို့မရပါဘူးเนาะအဲ့လိုမျိုးမလုပ်ဘဲကျွန်တော်ဒီလိုမျိုးဝေးရိုက်ထားတဲ့ပုံတစ်ပုံကျွန်တော်ရွေးပြီးတော့background ထားမယ်ဆိုရင်ကျွန်တော်ဒီနိုင်နောက်မှာကျွန်တော်နိုင်ကိုအနောက်မှာထားပြီးကျွန်တော်ခေါင်းကိုရှေ့မှာထားလို့ရပါတော့ကိုကအဲ့လိုမှမဟုတ်ကိုရိုက်ထားတဲ့အနီးကရိုက်ထားတဲ့ပုံပဲရအောင်ထားခြင်းလဲဆိုရင်ထားလို့ရပါတယ်ဘယ်လိုလုပ်မလဲဆိုကျွန်တော်ဥမာဒီပုံပေါ့ဒီပုံဆိုကျွန်တော်အခုဆိုရင်wallpaper ထားရင်အဆင်မပြေဘူးပေါ့နော်ဘာလို့လဲဆိုတော့လူကကြီးနေတော့ပေါ့နော်အဲ့ကြရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော် photo editing app တခုပေါ့နော်ရွေးလိုက်ပေါ့ကျွန်တော်ဒီမှာ iSure ထဲဝင်မယ်ဝင်ပြီးကျွန်တော် photo ထဲဝင်မယ်ဝင်ပြီးကျွန်တော် new ပေါ့နော်အမှကျွန်တော်လုပ်ချင်တဲ့ပုံကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးွားရင်ကျွန်တော်ဒီအရှိမှာပေါ့နော်canvas ဆိုတာဟာလည်းဝင်ဘယ် photo editing ဖြစ်ဖြစ်ပေါ့နော်အဓိက ratio ပြောင်းမှုပေါ့ကျွန်တော်ဒီမှာဆိုရင် Apple site လေးပေါ့နော်9 to 60လေးကျွန်တော်ရွေးလိုက်မယ်ပြီးရင် background ကိုကျွန်တော်အမဲလေးထားလိုက်မယ်ထားပြီးကျွန်တော်နည်းနည်းကိုလိုချင်လို့ adjustment တွေနည်းနည်းညှိမယ်ပေါ့နော်ညှိပြီးတော့ကျွန်တော်သူ့ကို export ထုတ်လိုက်မယ်အဲ့လိုမျိုးလုပ်လိုက်တယ်ဆိုရင်တော့ကျွန်တော်ကဒီပုံသိရတယ်ပေါ့နော် ratio ပြောင်းသွားအဲ့လိုဆိုရင်တော့ကျွန်တော် wallpaper ပြန်ထားခြင်းရပါလိမ့်မယ်အမှကြီးကျွန်တော်ပြမယ်အခုဆိုရင်တော့ကျွန်တော်ပုံပါပေါ့နော်ကင်မရာနဲ့နီးနေပြီမဲ့ဘူးထားလို့ရမှာပေါ့နော်ကျွန်တော်တို့ဒီမှာ Android ဖုန်းတွေနဲ့ iPhone တွေနဲ့ပေါ့နော်ဖုန်းတွေခေါ်ရင်ဘာကွာလဲဆိုတော့ကျွန်တော်မှာပြမယ်ပေါ့နော်အခုကျွန်တော်ကဒီဖုန်းခေါ်လိုက်ရင်ဒီ Android မှာဆိုရင်ကျွန်တော်ဒီမှာဒီနားမှာပေါ့နော်သူဒီနားမှာhome button ပါတယ်ဗျာ home button ပေါ့နော် home button ဆိုကျွန်တော်တို့ဖုန်းခေါ်ရင်ပေါ့နော်ဒီခဏ hold လုပ်လို့ရတယ်ပေါ့နော်hold လုပ်ရတယ်ဒါပေမဲ့ကျွန်တော်ဒီ iPhone တွေမှာကျတော့ကျွန်တော်တို့ဒီမှာhold button မပါဘူးเนาะသူမှာပါတာကျတော့ကျွန်တော်တို့ဒီ speaker တို့ပါလို့ပဲပါဘူးเนาะဒါပေမဲ့hold button မပါတာမဟုတ်ပါဘူးကျွန်တော်တို့မသိတာပါဒီမှာရှိတဲ့ new button လေးကိုကျွန်တော်တို့နည်းနည်းလေးကြလေးဖိလိုက်တဲ့အခါကျရင်ကျွန်တော်တို့mute ကနေပြီးကျွန်တော်တို့ဒီ hold button ပြသွားရပါเนาะဒါကတော်တော်များများသိကြရပါအားလုံးပဲဖုန်းလေးပဲခေါ်လို့ကိုကခဏစကားပြောစရာရှိရဲလုပ်ချင်တယ် mute စရာမလိုဘဲနဲ့ hold လုပ်လို့ရတယ်ဒါမှမဟုတ်ကိုဖုန်းကိုတရားရောက်ကဆက်ရင်ကိုဖုန်းမကင်ကျင်တဲ့အခါကျရင်ဖုန်းမဝင်တဲ့ပုံစံမျိုးဒီလို hold button လုပ်လို့ရတယ်ပါเนาะFirst, connect all JBL speakers. Second, pour some water. The result in 3, 2, 1. When I did, when we are auto focus နေရာလေးကိုကျွန်တော်နှိပ်လိုက်တယ်ပေါ့နော်နှိပ်ပြီးတော့ကျွန်တော်ကကိုလင်းနေလို့ထင်တဲ့ခါကျရင်ကျွန်တော်ဒီမှာရှိတဲ့focus လေးကိုနှိပ်ပြီးဘေးနားမှာရှိတဲ့ brightness လေးကိုကျွန်တော် short လိုက်တယ်ပေါ့short လိုက်ပြီးတော့ကျွန်တော်ကြိုက်တဲ့အနေအထားတစ်ခုရောက်သွားရင်ကျွန်တော်ရိုက်မှာပေါ့ဒါပေမဲ့ကျွန်တော်ဒီဘက်တွေပါသွားလိုက်ရင်ကျွန်တော်ရဲ့အလင်းကပြန်ပြီးတော့လင်းသွားရပါတော့ကျွန်တော်ခုနကမှတ်ထားသလိုမဖြစ်တော့ဘူးအဲ့ကျရင်ကျွန်တော်အလင်းမောင်လဲညင်ညင်နဲ့ focus နဲ့ညင်ညင်တော့ကျွန်တော်ဒီကိုယ့်ရဲ့ screen ပေါ့နော်ဒီကိုယ့်ရဲ့ screen နားလေးကိုဒီလေးကြာလေးထောက်လိုက်ထောက်လိုက်ပြီးအပေါ်မှာ AE lock ဆိုတာလေးပေါ်လာတယ်AE lock ဆိုတာလေးပေါ်လာမှကျွန်တော်ကကိုကြိုက်တဲ့အရာလေးကိုပြန်ချပြီးတော့ရိုက်တဲ့အခါကျရင်ကိုဘယ်လိုပဲလှုပ်ဘယ်ဘက်သွား focus ကအဲ့တနေရာပါပဲရှိမှဖြစ်ပြီးတော့ကျွန်တော်အကြောင်းကလည်းမပြောင်းတော့ဘူးเนาะဗီဒီယိုနဲ့မရိုက်ဘဲနဲ့ဒီ photo နဲ့ကျွန်တော်တို့ဒီ photo crop ရတဲ့ version နဲ့ကျွန်တော်ရိုက်ပြရပါတယ်အဲ့ဒီကင်မရာနှိပ်တဲ့ clip လေးကိုနှိပ်ပြီးတော့ဒီဘက်ဘေးရွှေ့လိုက်ရင်ကျွန်တော်တို့ဗီဒီယိုလေးဖြစ်သွားပြီခုနပြီးတော့ကျွန်တော်ပြောတဲ့ဒီအတိုင်းပဲရလေးကိုပြီးတော့အလင်းလေးကို short အဲ့လိုမျိုးအများကြီးပြောင်းလဲအောင်ရိုက်ပြရပါเนาะ